Hello there ဒီနေ့ပြရမှာတော့111 holster လေးပဲဖြစ်ပါတယ်။ကောင်ကဒီမှာရေးထားတယ်။ non holster tactical gear အခုလို့ရှင်းတော့မှာပါလဲဆိုတော့ model ရေးထားလိမ့်မယ်။ model ရေးထားလိမ့်မယ်ဆိုတော့ကမှာနော် fit cop 1911နဲ့ဆိုတော်လိမ့်မယ်ဆိုရင်ဒါကတနက်8အမှာပေါ့။ Okay နောက်တစ်ခုကတော့ဒါကြည်ပေါ့ရေပေါ့နော်။ကြည်ပေါ့ရေ။နှစ်ခုလုံးကတော့ SO grade ပါပဲ။ SO grade ဟိုတကယ်ဟို military grade တော့မဟုတ်ဘူးဒါပေမဲ့သုံးရအောင်နော် airsoft ပြတဲ့လူတွေတော့ပါ okay airsoft နဲ့ပြဖို့အတွက်ဆိုတော့ဒီမှာ airsoft ရှိမယ်ဆိုတော့ဒါလေးကairsoft CO2 okay okay Ace off ဆိုရင်ဒီကောင်စီက poster ထုတ်မယ်တော်လားမတော်လားကြည့်အောင်နော်ဒါလည်း191ဒါလည်း191Oh shit စိတ်မကောင်းပါဘူး။ तू ကအောက်မှာဒီမှာ rail ပါတယ် rail ပါတဲ့အခါကျတော့ तू rail ကထိုးလိုက်တဲ့အချိန်မှာအပြည့်မဝင်မဲနဲ့ဒီမှာကောင်ကအရှိမပြန်တိမ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီမှာ तू ကပြန်တိမ်သွားတယ်။တိမ်သွားတဲ့အတွက်ကြောင့်ဒီ rail နဲ့ဆိုရင်ထောက်တယ်။ထောက်လို့ရှိရင်ထိုးလို့မရဘူး။အဲ့တော့ဒီ airsoft အတွက်ဒီ holster သုံးရတာအဆင်မပြေဘူး။ No ဒါပေမဲ့တစ်ခုလုပ်လို့ရတယ်ရှိသေးတယ်။သူ့မှာကြည့်ပေါ့magazine ပေါက်ပါမယ် magazine ပေါက်ဒါစီကိုရူးထည့်ရမယ့်နေရာပေါ့နော်အဲ့ဒါထားလိုက်ပါတော့ဆိုတော့ဒီ magazine ပေါက်ကရော magazine ဟွာနဲ့တော်ရဲလား Oh it's fit man okay တော့မကြောက် fitting ဖြစ်တယ်ဒါဆိုလို့ရှိရင်magazine ပေါက်ကတော့တော်တယ်တနက်ကတော့မတော်ဘူးတနက်က CYDC ကဒီ airsoft နဲ့မတော်ဘူး။ဘာကြောင့်လဲဆိုတော့ဒီမှာ ray ပါလို့ဒါပေမဲ့191ကို ray မပါတဲ့ပုံစံပေါ့နော်။အရင် old school ပုံစံမျိုးတွေကင်တဲ့လူတွေတို့ကတော့ဒီကောင်နဲ့အဆင်ပြေလိမ့်မယ်လို့ထင်တယ်။ Okay that's all ဒါပဲ